Từng chim nhà luôn mình là bạc nhá, cho nó mít đã xin xìa bộ phim bà đấy. Cho nó bắt mà uống biểu trình nào rồi cho nó video rồi. Mình là ở bên này là comment dưới bên này là từng những cái món ăn rồi, anh chị tụi mà đấy, biểu trang luôn bà đấy, uống bắt mà bà nó. Bây giờ số những cái món ăn rồi thì mình đào số món này xí lối chi cho nó này nè, bộ video cho ra bây giờ này, đem ra bây giờ nó. Thì sao biểu bây giờ rồi cho nó đưa lên bộ tôi để làm mà đấy. Anh em muốn cho nó xìa rồi ha. những cái món ăn từng cái này ha, cho nó xìa rồi phía bà đấy, anh em cho nó cứ cho bắt mà chế độ đèn nó bà đấy nó, à cứ cái biểu biểu trên là cho nó rồi đi Windows A vào nó, cho nó còn mình là Windows A vào nó, Windows A này nó cho nó rồi vừa lâu mà là đi, cho nó rồi đi power data mà cứ cho nó rồi tuyệt là nhà lấy đấy, cho nó rồi tuyệt mà, nó, đã cho nó Windows 7 rồi cho nó tất cả video này cho nó biểu lâu thà nó, cho nó template thà đấy. Đi còn chắc rồi cho nó Windows 8 rồi thì cho nó biểu lâu lại là bao nó, cho nó đi desktop đi anh quen lấy bỏ cái nhà lấy bỏ biểu phiếu này, về software mà东西làm luôn cho nó rồi phiếu đây luôn chứ, nó software东西làm luôn cái này cho nó rồi đi nhà lấy bỏ biểu phiếu này, ấy rồi cho nó đủ lại lâu chiều nó, ấy cái lô TV ta, những cái món ăn rồi từng cái này trả rồi cho nó video đấy cho tao về mà, ấy cái lô mà tí ra những cái món ăn rồi cho nó luôn nhiều bỏ nó mà tí cái mình đi cái đồ ăn xong rồi cho nó rồi anh đi video file rồi lấy chạm mi vào đấy để nhiều cho cái error rồi có sau em tông bên này bao nhiêu cho nó rồi biểu lộ mình là sao nó ở nhiều cho nó cái đấy cho nó cố gắng trồng đuôi cái rồi cho nó những cái món ăn rồi đi nhà mà cho nó đi video file thế mà cho nó biểu lấy chạm phía vào đấy ấy rồi cho nó đủ lấy lô rồi cho nó để mà cho nó rồi nó về đó mình sẽ cho nó rồi đi nhà mà Windows A cho nó rồi thì còn rồi Windows 7 và Windows 8 và đam cho nó Windows 7 style nữa cho nó tông này là mà ở đó về đó mình sẽ cho nó rồi đi nhà này về đó tông này ya nó cho nó rồi ấy luôn học keyboard và Windows key à rồi tuyên này này ya vậy đấy ấy là Windows key này à này tuyên này lên xem đi lên bỏ làm phải phải nó đi lên tông này ya này nào về đó đi cái này tông xem này cho nó rồi ya nó đi cái này Windows 7 đi start menu này đặc biệt tên đó mình xem này ya đấy ở đây mà bài giải thích em là xem cho nó rồi regedit regeditဆိုပြီးတော့ရိုက်ထည့်ပြီးတော့ enter ခေါက်ပေးရမှာဖြစ်ပါတယ်နော် regedit ဆိုတာဒီမှာကျွန်တော်တို့ဒီလိုမျိုးစာပေါ်မှာဒီလိုမျိုးစာပေါ်လာလို့ရှိရင်ကျွန်တော်တို့ yes ကိုနှိပ်ပေးရပါ yes ကိုနှိပ်ပေးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာရှိနေ hk classes rules ဆိုတာကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ် hk classes rules ဆိုတော့ကျွန်တော်တို့ double click နှိပ်ပါ double click နှိပ်လိုက်လို့ရှိရင်ကျွန်တော်တို့အောက်မှာဒီလိုမျိုးစာသားလေးတွေတွေ့ရမှာဖြစ်ပါတယ်အဲ့နေရာမှာ lrk files ဆိုပြီးတော့ကျွန်တော်တို့ရှိပါတယ် lrk files ဆိုပြီးတော့ရှိပါတယ်အဲ့ဒီ lrk file ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်နော် lrk file ပါကျွန်တော်တို့အရင်လွယ်ကူပါတယ်ဒီ arrow မြောက်ကိုဖြောက်တာပေါ့နော်တချို့ကြတော့လေ software တွေနဲ့ဖြောက်ပါတယ်ကျွန်တော်ကတော့ဒီတိုင်းပဲကျွန်တော်လိုချင်ပြင်ထည့်လိုက်တယ်ကျွန်တော်မလိုချင်ဖြောက်ထားလိုက်တယ်နော်ဒါတော့လွယ်ပါတယ်ပြဿနာမရှိပါဘူးနော်ကျွန်တော်တို့ဒီမှာ file ရှားတာတော့နည်းနည်းကြာမယ်နော်တကယ်ချင်းတော့နည်းနည်းသိခင်ပြီးတော့ဘာဖြစ်ဆိုတော့ကျွန်တော်ကကွန်ပျူတာနဲ့အလုပ်လုပ်တာများလာပြီဆိုတော့လည်းကျွန်တော်ကမျက်လုံးကတိတ်မကောင်းပါဘူးတွေ့ပါပြီ lnk file ဆိုပြီးတော့ကျွန်တော်တို့ဒီနေရာမှာနော်ဒီနေရာလေးကိုပြောတာပါကျွန်တော်တို့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီဘက်မှာ shortcut ဆိုတာတွေ့ရမှာပါဒီမှာ lnk ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်တာနဲ့ဒီဘက်မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမှာနော်ကျွန်တော်တို့ is shortcut ဆိုပြီးတော့ကျွန်တော်တို့တွေ့ရမှာပါဒီမှာနော်အဲ့ဒီ is shortcut ကိုကျွန်တော်တို့ right click နှိပ်မယ် right click နှိပ်ပြီးတော့ကျွန်တော်တို့ rename ထည့်မယ်အဲ့ဒီ rename မှာကျွန်တော်တို့ကြိုင်းတဲ့နာမည်တစ်လုံးကိုပေးပါဒီ abcd ပေါ့နော်ကိုကကြိုင်းတဲ့စကားလုံးတစ်လုံးကိုရေးထည့်လိုက်ပါကျွန်တော်တို့ t ဆိုပြီးတော့ကျွန်တော်ရေးထည့်လိုက်ပါပြီရေးထည့်ပြီးတော့ကျွန်တော်တို့နော်ရေးထည့်ပြီးရင်ကျွန်တော်တို့ enter ခေါင်းလေးရတယ်မခေါင်းလေးရတယ်နော်ပြဿနာမရှိဘူးနော် enter ခေါင်းအရှင်းမှာရေးပြီးတော့ရဆိုရင်ကျွန်တော်တို့ရပြီဆိုရင်ဒီကောင်ပိတ်လိုက်တော့မှာဒီကောင်ပိတ်ပြီးရင်ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ကဒီtaskbar ဆိုတာဒီကောင်ပြောတာပါကျွန်တော်တို့ taskbar ဆိုတာနော်ဒီကောင်လေးကိုပြောတာပါဒီနော်ကိုရွှေ့ချင်တဲ့ဘက်ကိုရွှေ့လို့ရတယ်နော်အပေါ်ထားချင်လဲထားလို့ရတယ်အဲ့ဒီ taskbar ကိုကျွန်တော်ကပြောဒီမှာ right click ထောက်မှန်နော်ကျွန်တော်တို့ right click ထောက်ပြီးတော့ကျွန်တော်တို့ဘယ်သွားမလဲဆိုရင်ဒီနေရာမှာရှိရင် task manager ကိုကျွန်တော်တို့သွားမှာဖြစ်ပါတယ် task manager ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ဒီ task manager ကိုကျွန်တော်တို့နှိပ်ပေးပါနော်
Task Manager နေလို့ရှိရင်ကျွန်တော်တို့နည်းနည်းဆောင်ပေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်တကယ်ချင်းတို့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်နော်ဒီလိုမျိုးပေါ်လာလို့ရှိရင်တယောက်နဲ့တယောက်တို့တူမှာမဟုတ်ပါဘူးတချို့ကကြတော့ဒီလိုမျိုးပေါ်တယ်အဲ့ဒါကိုပဲနှိပ်ပေးရမှာလဲဆိုရင် more detail ဆိုပြီးတော့အောက်မှာမျှလေးရှိတယ်အဲ့ဒီ more detail ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီ more detail ကိုနှိပ်ပေးပါ more detail နှိပ်ပေးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်နော်ဒီမှာနော်ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ် more detail ကိုနှိပ်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာဘာရွေးပေးရမလဲဆိုရင်နော်တချို့ကွန်ပျူတာဒီလိုမျိုးတန်းပေါ်တယ်နော်တချို့ကြတော့ကျွန်တော်တို့အခုနလိုပေါ့ဒီလိုမျိုးပေါ်မှာဖြစ်ပါတယ်နော်အဲ့ဒါကြတော့တတိထားပါတော့ကြကိုနှိပ်လိုက်တာမပေါ်ဘူးဆိုပြီးတော့ဘာညာလာမှာဆိုလို့နော်အဲ့လိုမျိုးဆိုရင်ဒီမှာ more details နော်ဒီကောင်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီအောက်ဆုံးကိုကျွန်တော်တို့ရှာမှာ Windows Explorer ကိုကျွန်တော်ရှာမှာနော်ဟုတ်ပြီကျွန်တော်တို့ဒီမှာတွေ့ပြီ Windows Explorer ကိုကျွန်တော်တို့ right click နှိပ်မှာဖြစ်ပါတယ်နောက်ပြီးတော့ restart ချလိုက်ပါ restart မချခင်ကျွန်တော်ပြောပြချင်တာကဒီနေရာမှာarrow key လေးတွေကိုတကယ်ကျွန်တော်မြင်ရလားတွေ့လားနော်ဒီနေရာမှာနော်ဒီနေရာမှာကျွန်တော်တို့ရှိရနော်ဒီမှာ arrow key လေးတွေကျွန်တော်တို့အဲ့ဒီ arrow key လေးဟာကျွန်တော်တို့ဒီ Windows Explorer ကို restart ချလိုက်တာနော်ကျွန်တော်တို့ဒီ Windows Explorer ကိုကျွန်တော် right click ချက်ထားမှာနောက် restart ချလိုက်မှာနော် restart ချလိုက်လို့ရှိရင်ကျွန်တော်တို့ဒီအဲ့ဒီ arrow key လေးတွေကကျွန်တော်တို့ပြန်ပြီးတော့ပြုတ်ကျသွားမှာဖြစ်ပါတယ်နော်ဒီမှာပြုတ်ကျသွားမှာဖြစ်ပါတယ်နော်ဒီမှာကျွန်တော်တို့ဒီနေရာမှာကြာတော့ကျွန်တော်တို့ဒီမှာ arrow key တွေမရှိတော့ဘူးနော် arrow key တွေမရှိတော့ဘူးအဲ့တကယ်လို့ပြန်လို့ရှိနေတယ်ဘယ်လိုလုပ်အောင်လဲဆိုရင်ကျွန်တော်တို့အခုနပြောသလိုပဲနော်ခုနကကျွန်တော်ပြောပြသလိုပဲအဲ့လိုမျိုးပြုလုပ်လို့ရပါတယ်နော်ပေတော့မယ်ဆိုရင်ကျွန်တော်တို့ဒီ key ကိုပြန်လို့ရှိနေတယ်ဒီ arrow key လေးတွေကိုပြန်လို့ရှိနေတယ်ကျွန်တော်တို့ right ဒီနေရာမှာကျွန်တော်တို့ဒီ window key ရဲ့ I ကိုတွဲနှိပ်မယ်တွဲနှိပ်ပြီးတော့ကျွန်တော်တို့ regedit ဆိုပြီးတော့ရိုက်ထည့်ပြီးတော့ကျွန်တော်တို့ okay နှိပ်မယ် okay နှိပ်ပြီးတော့ yes ကိုတစ်ချက်နှိပ်မယ် yes နှိပ်ပြီးရင်ကျွန်တော်တို့ဒီလိုမျိုးပေါ်ရှင်ပေါ်လာမှာအခုနကကျွန်တော်တို့ပြုလုပ်ထားတော့ဒီလိုမျိုးပေါ်တယ်နော်တကယ်တော့ဒီလိုမျိုးပေါ်မှာဖြစ်ပါတယ်ဒီလိုမျိုးပုံစံမျိုးပေါ်မှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အပေါ်ဆုံးမှာ HK classes rule ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒါကိုနှစ်ချက်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာ LRK RSနော်ဒီမှာနော် LRK ကျွန်တော်တို့ LNK file ဆိုပြီးတော့ကျွန်တော်တို့ရှာမှာဖြစ်ပါတယ် LNK file ပါ LNK file နော် LNK file နော်ကျွန်တော်ဒီနေရာမှာမတွေ့သေးဘူးနော် LNK file KL နော်ဒီမှာနော်LNK file ဟုတ်LNK ဒီမှာပါနော်ကျွန်တော် LNK ဒီမှာတွေ့လားကျွန်တော်ဒီမှာနော်တကယ်ချင်းနော် LNK file ကိုကျွန်တော်တို့နှိပ်လိုက်တာနဲ့ဒီဘက်မှာပေါ်လာမှာဖြစ်ပါတယ်နော်ဒီဘက်မှာပေါ်လာလို့ရှိရင်ဒီနေရာမှာ shortcut ဆိုတာကျွန်တော်တို့တွေ့လားဒီမှာ shortcut ဆိုတာအဲ့ဒါကောင်ကိုကျွန်တော်တို့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာ arrow key လေးတွေမရှိအခုနဖြုတ်လိုက်တဲ့အတွက်ကျွန်တော်အဲ့ကောင်ကိုပြန်တက်ရှင်နေဆိုရင်ကျွန်တော်တို့ဘယ်လိုတက်မလဲဆိုရင်ကျွန်တော်ပြောပြမှာအဲ့ဒါကိုဒီ LNK file မှာနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီကောင်နှိပ်လိုက်တာနဲ့ဒီမှာ shortcut key ထွက်လာမှာဖြစ်ပါတယ်ဒီဘက်ကိုပေါ့နော်ဒီဘက်မှာကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်အဲ့ဒီကောင်ကိုကျွန်တော်တို့ကဒီနေရာမှာဒီအခုနကျွန်တော်တို့ရေးထည့်လိုက်တဲ့ဒီစကားလုံးကိုကျွန်တော်တို့ကပြန်ဖြုတ်အောင်မှာဖြစ်ပါတယ်နော်ဒီကောင်ကိုကျွန်တော်တို့ဖြုတ်ထုံးမယ်ဒီကိုဖြုတ်ထုံးမယ်ဖြုတ်ပြီးတော့ဒီနေရာလုံးမှာတစ်ချက်လောက်ရှာလိုက်နော်ဒီနေရာလုံးမှာတစ်ချက်လောက်ရှာလိုက်မယ်လက်ကလေးတစ်ချက်ရှာလိုက်နော်လက်ညှိုးကလေးတစ်ချက်ရှာလိုက်ရှာပြီးရင်သူ့ကိုပိတ်လိုက်လို့ရတယ်ပါမဖြစ်ဘူးနော်ပိတ်လိုက်ရင်ဒီနေရာမှာကျွန်တော်တို့ကြီးမှာဒီမှာအခုဆိုရင်လို့ကျွန်တော်တို့ဒီနော်ကျွန်တော်တို့ဒီကောင်ဒီ arrow key လေးတွေဟာပြောင်းနေသေးတယ်အဲ့တော့ဘာလို့ပေးရမလဲဆိုရင်ကျွန်တော်တို့ဒီ task bar ဆိုတာဒီကောင်ပြောတာနော်ဒီကောင်လေးကိုနော်အောက်ခြေကဘာကိုကျွန်တော်တို့ task bar လို့ခေါ်တယ်အဲ့ task bar ပေါ်မှာ right click တစ်ချက်ရှောက်တော့ကျွန်တော်တို့ task manager ကိုတစ်ချက်နှိပ်ပေးမှာနော် task manager ကိုနှိပ်ပေးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာလိမ့်မယ်တကယ်လို့တကယ်ကျွန်တော်အနေနဲ့ဒီလိုမျိုးပေါ်နေတယ်ဆိုရင်ဒီအောက်က more details ဆိုရင်ကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုပေါ့နော် more details ကိုနှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီကောင်ကိုအကြည့်ယူလို့ရတယ်မြည်ဝင်လို့ရတယ်နော်အောက်မှာရှိနေကျွန်တော်တို့ Windows Explorer ဆိုပြီးတော့ကျွန်တော်တို့ရှိနေတယ်နော်ဒီနောက်မှာရှိနေနော်တကယ်ကျွန်တော်မြင်ရမှာတင်ပါတယ် Windows Explorer မှာကျွန်တော်တို့ regulate ထောက်ပြီးတော့ကျွန်တော်တို့ restart ရှာလိုက်မယ် restart ရှာလိုက်တာနဲ့ကျွန်တော်တို့ဒီကောင်ကိုပိတ်လိုက်မယ်
ဒီကောင်ပိတ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ error ကလေးတွေပြန်ပေါ်လာမှာဖြစ်ပါတယ်နော်အဲ့ဆိုရင်တကယ်ကျွန်တော်အနေနဲ့ကျွန်တော်ဒီ visual ကသုံးကြရမလို့သူ့မှာ computer မှာ Windows 7တွေရော Windows 8တွေရောကျွန်တော်တင်ပေးထားမှာဖြစ်ပါတယ်နော်အဲ့ဒါကြောင့်ဒီ error ကလေးတွေကိုကျွန်တော်တို့ဖြုတ်ထုံးနည်းပြန်တန်းနည်းကိုရမယ်လို့ထင်ပါတယ်နော်ကျွန်တော်ဗီဒီယိုလေးကိုကြားနှစ်သက်တယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ like comments and share များဖန်အားပေးနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်